ရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာနိုင်ငံသားယင်းနှုံနှံမှုတွေကိုမကြခွင့်ခွင့်ပြုတော့မှာဖြစ်လို့ကြိုတင်ပြင်ဆင်မှုတွေလုပ်ကိုင်နေပါပြီလို့ရန်ကုန်စတော့အိတ်ချင်းကတာဝန်ရှိသူတို့ကပြောပါရယ်ကြော်စေရသတင်းပြပို့ထားပါရယ်ရှင်ရန်ကုန်စတော့ရှယ်ယာဈေးကွက်ထဲမှာနိုင်ငံသားယင်းနှုံနှံမှုတွေကိုတော့ခုချိန်ထိခွင့်ပြုထားတာမရှိသေးပါဘူးနိုင်ငံရဲ့ယင်းနှုံနှံမှုတွေကိုခွင့်ပြုဖို့ကမြန်မာနိုင်ငံကုမ္ပဏီအဲဥပရေပေါ်မူတည်နေပါတယ်လို့ရန်ကုန်စတော့အချင်းကတာဝန်ရှိသူတူကပြောပါတယ်အခုမြန်မာနိုင်ငံကုမ္ပဏီအဲဥပရေကိုယင်းနှုံနှံမှုကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကပြန်လည်ပြင်ဆင်ရေးဆွဲနေတာကလည်းပြီးစီးနေပါပြီလွှတ်တော်ကအတည်ပြုပြီးရင်တော့အချိုးကျယင်းနှုံနှံမှုခွင့်ပြုသွားမှာပါမြန်မာကုမ္ပဏီဥပရေဘက်ကဖွင့်လိုက်ပြီဆိုတော့ကျွန်တော်တို့ဒီစတော့အချင်းဘက်ကလည်းလိုက်ဖွင့်ဖို့ရတာကကျွန်တော်ဘက်ကလည်းစဉ်းနှင်းရှိပါတယ်เนาะအဓိကတော့ဟိုကုမ္ပဏီဥပရေကဖွင့်ပေးဖို့လိုတာပါเนาะအခုတော့ကျွန်တော်တရားလောက်တော့ဒါဟိုပြီးတော့မှာပေါ့နော်လွတ်တော်တင်ပြီးတော့အတည်ပြုပြီဆိုရင်ဒါတို့ဘယ်ရာခိုင်နှုန်းပေးမယ်ပေါ့ဒီမှာ30ပေးမလား40ပေးမလားအဲ့ဘက်ကဖွင့်ပေးတယ်မဟုတ်ဘူးဒီတော့ဒီဘက် stock exchange ဘက်ကလည်းဒါ like ဖွင့်ပေးရမှာပေါ့နော်အဲ့တော့ဒီဘက်ကလည်းကျွန်တော်တို့ပြင်ဆင်မှုတွေစလုပ်နေတယ်လက်ရှိချိန်နေမှာတော့ stock share အယောင်းဝယ်ဈေးကွက်ကတိတိတသားကျဆင်းနေပါတယ်အရှတ်ဒေသတွေနိုင်ငံချို့မှာလဲ stock share ဈေးကွက်စတင်ချိန်မှာဈေးကွက်ချိန်နေမကောင်းတဲ့ဖြစ်စဉ်တွေရှိခဲ့ပေမဲ့နိုင်ငံခြားယင်းနှုံနှံမှုတွေကိုခွင့်ပြုပေးလိုက်တဲ့နောက်မှာတော့ဈေးကွက်ပြန်လဲကောင်းမွန်လာတယ်လို့ဈေးကွက်ကြမ်းကျင်သူတွေကပြောပါတယ်အဓိကအဲ့ဒါပေါ့ကမ္ဘောဒီးယားလို့လာဦးလို့မှာလဲအဲ့လိုပဲဈေးကွက်တွေကပြက်မလို့ဖြစ်နေရတယ်နိုင်ငံခြားသားတွေလှုပ်တဲ့ပေးဝင်လိုက်တဲ့ခါမှာနိုင်ငံခြားသားတွေပေးဝင်တဲ့ချိန်မှာသူကခုနကသူကယုံကြည်မှုရှိလားဒါနိုင်ငံခြားသားတွေကပေးဝင်တယ်အခုလဲခုနကပြောသူကဒီဥစားကြီးကကြားနေတာကုမ္ပဏီကဟိုဒီဝါလီခံလို့လည်းမဟုတ်ဘူးเนาะ crisis တွေဖြစ်လို့လည်းမဟုတ်ဘူးဘာမှမဟုတ်ဘဲနဲ့ဒီရောင်းသူဝယ်သူဈေးကွက်မှာမမျှတာတွေအတွက်ဝယ်သူနည်းလို့ကြားတယ်ဈေးကွက်ကြီးမှာအဲ့လူတွေဟိုခုနပြောယုံကြည်မှုရှိလာမယ်เนาะဟိုဘယ်လိုပြောမလဲဖွင့်ဈေးကွက်တွေဖွင့်လို့လာမယ်ဆိုတော့အဲ့အခြေအနေတိဆောက်ရမယ် stock share ရှင်တွေအနေနဲ့ဇက်တ်အရှုံးပေါ်နေတာကြောင့်ခုနောက်ပိုင်းမှာ share ဝယ်ယူတာတွေကိုရန်နာလိုက်တာပါဒါကြောင့်ဈေးကွက်ထဲမှာဝယ်ယူသူတွေနည်းနေပြီးဈေးကွက်ပြတ်နေပါတယ်ဒါပေမဲ့ share ရှင်တွေအနေနဲ့ online ကနေ share direct ဝယ်ယူနိုင်တဲ့အပြင်နိုင်ငံခြားယင်းနှုံနှံမှုတွေဝင်ရလာရင်တော့ဈေးကွက်ပြန်လဲကောင်းလာမယ်လို့ကျွမ်းကျင်သူတွေကသုံးသပ်ပါတယ်ကျွန်တော်ကတော့ကြော်စီရပါ